ဟုတ်ကဲ့ဟုတ်ပါတယ်မှန်ပါတယ်အဲဒီညနေ3နာရီမိနစ်40ဝန်းကျင်လောက်မှာအပြီးအဲတင်ပြလို့ရပါပြီဒါကွန်ဖာမ်ဖြစ်ပါပြီဟုတ်ကဲ့အဓိပ္ပာယ်ကတော့အဲဒီဘုံဘောင်ပြုတ်ကိုပေါ့နော်တင်တဲ့အစမ်းနဲ့ဖြစ်ပါတယ်တံပူမျိုးရဲ့လုံချုံရဲကိုအဓိကယူတဲ့ဖမ်းချီလည်းဖြစ်ပါတယ်ဒါတော့ကိုအဲအရင်ကမှကမရ၄တုံးခုကိုရတဲ့နောက်ပိုင်းမှာကတော့ဘုံဘောင်အဲရဲ့လုံချုံရဲ့တော့သူနဲ့တော့သူ့နဲ့တည်းထားတော့ဖြစ်ပါတယ်ဟုတ်ကဲ့အဲသူတို့လည်းသူတို့အဲဒီမောင်မောင်လေးတုံးခုကိုအင်းကဟိုလက်ဆံပိုက်ပေါ့နော်အဲ့ဒါနဲ့သူတို့ဖတ်တဲ့အဲသူစစ်စင်တာရှိပါတယ်ဒါမဲ့ပြည်နာပြည်နာတစ်ချက်နာပြမပေါ့နော်အဲဂျူလိုင်လ24နေ့ကနေပြန်ပြမအဲတချို့ပြန်တိုက်တာဖြစ်ပါတယ်အဲပြန်တဲ့ကျမလည်းအဲသက္ကသပကနဲ့တော့အလေဆုံးနဲ့ထိုးတာရှိတယ်လည်းနဲ့ချင်းနဲ့ဒုံးနဲ့နောက်မေပြင်းကနေလည်းသူတို့ကသူ့ကိုယ်ကိုအများကြီးရတာဘုံပေါ်နဲ့နေရဆိုတော့ဒါတော့သူတို့ကနေသူ့လက်ထဲသူ့ပြန်တာပေါ့နော်ဘုရောကျွန်တော်တို့အကျော်ဖြတ်လိုက်ရတာဖြစ်ပါတယ်ဟုတ်ကဲ့တော်တဲ့ဖြစ်ခဲ့ကြကျွန်တော်တို့အဲဂျုံခဲ့ရပါလေဟုတ်ကဲ့ဒီကတော့ကျွန်တော်တို့တင်းတဲ့နောက်ပိုင်းမှာလည်းပဲလေဆုံးနဲ့ချစ်ချက်တိုက်တော့တွေ့ရပါတယ်ဒါသူတို့အဲထွက်သေးမဲ့လမ်းကြောင်းတွေကိုအဲအံကြောင်ရှိတဲ့တမျိုးတဘောမျိုးလည်းဖြစ်မှာနောက်သူတို့ခြံထားတဲ့စက်ပစ္စည်းတွေပေါ့နော်အဲ့ဒါကိုဖြတ်ပြီးတဲ့တဘောမျိုးလည်းဖြစ်မှာပါအဲလေကြောင်းနဲ့လက်ပြီးမှတိုက်ခိုက်တာတော့ရှိပါတယ်အဲ့ဒါတွေ့ရပါတယ်ဟုတ်ကဲ့သူတို့ဖြစ်ပြီးရဲမှုတွေပေါ့နော်ဖြစ်ပြီးတဲ့ဆိုတော့တရင်ကတော့ရပါတယ်ဒါမှပြိကျကျွန်တော်တို့တရင်ခန္ဓာအနေနဲ့တော့ဒီလိုပြောလို့တော့ပြရအောင်နော်ဟုတ်ကဲ့